ဘယ်လွယ်ပြီးဘွယ်ကျို့မထစ်စီရတရားကိုခင်အစီအားကြရကြရရရရတာတင်းတင်းဒီငယ်တတိဝိပဿနာဣသေရီအာဒီခူရာစီရီစီစီဒီအကုခူကြီးတို့ကိုယ်ဝင်ရာထောက်ရတရားပေါ့လို့မှန်ပါရဲ့ဗျာပြောရဲ့မှန်ပါဗျာအကူရရှာကြရမို့လားရှာကြပါဗျာအကူရှာကြမှလေရကြမယ်ဆိုရဲ့လေးတဲ့အကူလုပ်ကြတဲ့ခါအစိုက်တိုက်ပွဲကြီးစိတ်ဓာတ်ပြည့်ရင်ရေးနော်မှန်ပါဗျာလူတို့ပူရရဆိုတဲ့အတိုင်းစိတ်ဓာတ်ပြည့်ရင်ရေးပြည့်စင်နိုင်ကြပါစေနော်မှန်ပါဗျာမင်းများတို့ကအဇာတသဒေဝဒခိုင်းလာလို့လို့ခအေးသတ်လိုက်တယ်လို့သတ်ပါတယ်ဗျာမအေးကြီးရပူဆွေးမအေးအောင်လို့ရဖြစ်လိုက်တဲ့ဖေကြီးဖြစ်လိုက်တဲ့ဖေကြီးအဇာတသဘောဖြစ်လိုက်တာကျမကလောက်တဲ့ဖြစ်ဖြစ်သာသမီရဲ့ရစ်ဆက်တာပဲလို့ရစ်ဆက်ပါတယ်သာသမီရဲ့အင်မတန်မှရစ်ဆက်တယ်ဒါကြောင့်လူငယ်လေးတွေသိစေချင်တာကတော့အဲမိဘဆိုတဲ့မိဘများဟာသာသမီပေါ်အသေးကိုယ်မလောက်ဖြစ်ထားပါလားလို့သိစေချင်လို့သိစေချင်လို့ဒီလိုလိုပါတယ်ဗျာဦးကျော်ရဲ့မှန်ပါဗျာလူငယ်လေးတွေသီဝိဆန္ဒကတားရီသမီးတွေသီဝိဆန္ဒကမိလာတွေဟာသာသမီပေါ်အသေးကျော်မှတာဖြစ်ကြပြီလေတို့ကမိဘများပြန်ဖြစ်တယ်လားလို့ကိုယ့်ကိုယ်ကိုပြန်မေးစီလူတွေဒီမှာမေးလို့ကောင်းမေးစီလူရဲ့သားတို့ရဲ့ရည်စည်းတာမိသားရေကြီးချားလို့ရတပေါက်ကြကမိဘတို့ဝမ်းမြေးကြတိုင်းဒီအမတန်ဖြစ်တယ်သူဖြစ်ပါရဲ့ကလည်းဒီဇာတကဖေကြီးရဲ့ရဲ့ဆက်ချက်ဘာလို့ဖတ်ရတယ်လဲအရာခိုင်းလို့နော်ဟုတ်ပါရဲ့ဗျာသူဆရာကအသက်ခိုင်းတာမှန်ပါဗျာသူဆရာကလည်းဒေဝဒလေဒေဝဒပါဒေဝဒကမင်းကအဖေမှရှင်ဝီလို့ငါကဂေါတမသာဖရာလို့ဒါအပြာငါအပြာငါကြီးကြမှာဗျာညာကဂေါတမကိုတတ်ပြီးတော့ဖျားလို့လေမင်းကမင်းအဖေပိဋိသာရကိုတတ်ပြီးရှင်မင်းလို့နေရာကြတာပဲဆိုပြီးတော့ဆရာဒီဝဒခိုင်းလိုက်ဆရာဘောင်းသွားလို့ဖေသမိတယ်လို့ဟုတ်ပါတယ်ဗျာကြားဆရာမင်းကတော်တော်ကြောက်ဆရာကောင်းနေတိုက်ကြည့်ရင်အကောင့်ကြီးတော်ပါရဲ့နော်အမှန်ပါဗျာအကောင်တွေ့တော့ရရဲ့အဆိုးတွေ့လိုက်မှဖြစ်ဘဝရဲ့တန်ဖိုးဆုံးရှုံးပြီလို့နော်မှန်ပါအိမတ္တမှာကြောက်စရာကောင်းတယ်လို့လူငယ်လေးတွေတတိတရားရကြပါစေတော့လို့ဆိုတဲ့အနေနဲ့အေးအဇာတသတ်နဲ့ဒေဝဒအကြောင်းရာတွေပြောရတယ်မလို့ရတာတော်တော်ဆုံးတယ်နော်အလိုကောင်းပါတယ်ဗျာကဲဒေဝဒံရေမျိုးပဲလို့သာဝတိတပြူလုံးနဲ့ကြားပြီဒီမှာတိုင်းကြီးတစ်ဆက်ဆောက်တိုင်းကြီးတစ်ဆက်ဆောက်ကြီးနဲ့တိုင်းတုံအောင်ပြိမ့်မိတုံသွားပြီဖရာစောကားတဲ့ဒေဝဒံရေမျိုးပဲဖရာစောကားတဲ့ဒေဝဒံရေမျိုးမျိုးပဲအစုံကြကြကြားကြပါပြီကြားရင်ခါကြတော့မှအဇဒသကလည်းလမ်းတော်ကကြီးကြားအင်းမဟာရဆရာမျိုးမျိုးလို့ရှိရင်ရဆရာမျိုးမျိုးလို့ရှိရင်ရလည်းမကြောက်ဘူးမျိုးမှဖြစ်လေရဆရာဒီဝဒကမျိုးမျိုးရဲ့ရကိုမကြောက်ဘူးမျိုးလို့မှဖြစ်လေလို့လမ်းတော်ကိုကြောက်လို့လာလို့လို့အေးသတ်မိရဲ့ချင်းရစားပြီးစိတ်မချမ်းမသာဖြစ်လို့နော်ဒီမှာဗျာအမတန်ဖြစ်တဲ့အဖေကြီးငါသတ်မိပြီအမတန်ဖြစ်လာစွာသောဖေ
ငါ့ရဲ့ညှို့ခူနာပေါက်တော့ကပါဇာချင်းယူပြီးတော့အင်းရင်မတအနာပြီပေါက်လို့လေညို့ပါဇာချင်းကထုတ်ပြီးပြီးကိုထိုးလိုက်လို့ရှိရင်ကလေးမျိုးမှဆိုးလို့အဇတကဟေးမျိုးမှဆိုးလို့မာပြည်သူအဇတကလုံးမှဆိုးလို့ပြည်ရေမျိုးချတယ်ငါဖေငါတတ်မိပြီလို့လောင်ကလောက်မှရလောင်ပါတယ်ခင်ဗျာဒီလိုမရမှနောက်ကြရတယ်အလကားလုံးကျော်ကြီးမှန်ပါလားရှင်းပါတယ်ဒီတော့မှစိတ်မလို့မဆမ်းမသာနဲ့ရန်ကြမျိုးမှာညီလာခံရမှထိုင်လို့တော့မလို့နေအောင်ဟိုလားလမ်းလျှောက်လိုက်ဒီလားလမ်းလျှောက်လိုက်လက်ကြီးလောက်ပြီးပြီးတော့ဖြင်းမှဖြည့်ရလေစီဂျုံမှဂျုံမှလေစီဘယ်လိုလုပ်ရပါမလို့နဲ့ငါဆရာဒီဝတ္တကူမြေမျိုးလို့ရှိရင်ငါလည်းပဲမျိုးလေးမထင်နဲ့ကြောက်လို့လန့်လို့လို့ဘယ်လိုလဲအောင်မသိဘူးပြူကြဲပြူပြင်ပါဗျာပြူရတော့ပြူရတော့လူများဟာလေဒီဥပမာပြောကြပါလို့ရဲ့ပြင်ပါစိတ်နောက်ကူကခင်ရလို့အရက်ဒီသောက်ပြင်ပါကိုလဲတဲ့မတဲ့တဲ့အင်းရှိသွားပြီးထိုင်ဆဲရမ်းအင်းမလူလုံးဆိုတော့မသိသေးဘူးမသိသေးပါဘူးဗျာအမှုပြေတဲ့ခါကြတော့မှသူ့လိုက်ပြသူ့တွေ့ရှက်လို့နော်ဟုတ်ပါရဲ့ဗျာအမှုပြေတဲ့ခါကြတော့မှကိုအင်းရှက်ဒီအင်းရှက်နော်အမှားပါဗျာခဲတဲ့အင်းရှင်လေးအခက်ခံရတဲ့အင်းရှင်လေးရှက်ပြီးကြလာမျက်နာပူနေလို့အင်းမအလေးရဆက်တယ်လို့အစားတက်လည်းဘယ်လိုလျာမှမသိငါဆရာဒီဝဒခိုင်းနေတာဖေသတ်မိတယ်ငါဘယ်လိုလုပ်ရမလို့ငါဘယ်လိုလုပ်ရမလို့ငါစိတ်ကြီးချမ်းသာငါဘယ်လိုလုပ်ရမလို့ငါစိတ်ကြီးပူစားပြီးလောင်လာပြီငါဘယ်လိုလုပ်ရမလို့မကြမ်းလားမရှိတာဖြစ်တော့အဘကြီးများမကြည့်လားငါစိတ်ကြည်ရှုပ်ပွေပြီးတော့မအေးအောင်လေးရတဲ့စိတ်ကြီးရှင်းအောင်တည်ရအောင်ဆရာကောင်းဆုံးလားလို့ရငါကိုခြံလာပြောတတ်ဟောတတ်မဲ့ပုဂ္ဂိုလ်များမရှိကြဘူးလားမရှိကြဘူးလားနေသင်ပါဗျာနေတဲ့ချိန်ကဘယ်ဆင်းရဲပြည်ညလီလာကသင်ပါညလီလာရချိန်ဒီချိန်တော့နေတာမှန်ပါဗျာနေတာဒီချိန်တော့နေတာကြောက်ဦးလားဒီနေ့လာရတဲ့ချိန်ဒီပါနေတဲ့ချိန်နော်သင်ပါကြောင်မူလာပြင်းနေလာမဲရတဲ့ခေတီသာပြိတ္တာလာနေတဲ့ချိန်မှာတကယ်အဇတကဆိုရင်လို့ပူဆင်းလို့မအေးလို့လို့ဒီတော့ကတချို့အမတ်ကြီးတွေကမက္ကလိခောသာလာဆိုတဲ့အသေလက်ကတကယ်ထုံးနေပဲဒီမှာဗျာဘီရိုဆရာဟိဝတာဟောပြောတောက်နေအမတာဆိုပြီးရကြည်ကြီးစရာကောင်းတယ်လို့တချို့ကမဂ္ဂလိဘောတာလာပင်လားတချို့ကပူရဏကသဘာပင်လားတချို့ကဇိတကျေးတတ်ကမလားပင်လားဒီမှာတို့တို့ထေရှားဖာဖရာရှိပါသေးတယ်ဒီမိခါဒီဒီဖရာတွေကလည်းထုံးစားရည်ပင်နော်ဟုတ်ပါရဲ့ဗျာထုံးစားလို့နေတယ်အဲ့ဒီခါကျတော့အဇတကကမပြိုက်ဘူးမပြိုက်ဘူးမပြိုက်ဘူးအဲဒီလေကတကယ်လို့နေပင်ပြီးနန်းတော်ပေါ်လာတော့ဘလူဟိုးမှလက်လို့ခံမှုဒီတော့သူရက်သာဖျားကြီးလေသွားလေးသွားကြည့်မှန်ပါဗျာညနာကလည်းပူးနေတော့သွားလေးမသွားဘူးတင်ပါမဟုတ်တာတွေလုံတာလို့နာလာကြီးစေရကိုမောက်တတိတကလားခရစ်ရေရောက်စီအောင်ရတာတွေလည်းရာဇလိတပြုလို့ပြီးတယ်လေသမားနာရရလှုပ်ပြီးတကလားဝေရောက်စီအောင်ရတာကြီးလည်းရာဇလိတပြုလို့ပြီးတယ်နော်မှန်ပါရဲ့ဗျာသူမြတ်စွာဘုရားပုဒ်ရှင်ခုရှက်ကားကြီးဖြစ်တယ်မမကွာဝန်တော်ကိုတောင်းမေးမြောင်မေဟိုမေးဒီမေးနဲ့နေတဲ့အခါတဏ္ဍောလူကိုဆရာတွေပြင့်ပြင်းပြီးလာရရတာကအဇာတပတ်ရှင်မင်းကသူတို့ပြင်ရတဲ့ဒိဋ္ဌိတွေမကြိုက်မကြိုက်ပါဘူးဗျာအဲ့ဒီလိုမကြိုက်တဲ့ခါကြတော့မှဒီကဇီဝကကတဏှာဆိုင်ပြီးတော့ဒီခုံးမှာဘာမှမပြောကျမရလောက်တော့မိုက်ရိုက်နဲ့ရှင်မယံငါတို့ဖျားရှိရဲ့သားနဲ့ဒေဝတအထင်ကြီးတဲ့ရှင်မယံဖ
ရှိစီရဖြစ်ပြီးစီကိုမရှောက်တင်ပါဗျာဘာမှမပြောပဲလေလုံးတူထိုင်မိုက်တွေခြားပြီးကြလားဇီဝကနေတဲ့အခါအဇဒကသည်စိတ်ထဲပူလာလို့ဥရေသေးရေဆုတ်တယ်တကယ်ပူလို့လာလို့မလီသားမထိုင်တာဖြစ်လို့ဟူထားပါပြီးထားပါဒီတော့အဇရဇရဇီဝကမှမလှုပ်တော့ဒီကစားပြောရင်ပါဇီဝကဇီဝကသူဒီရှိကြတဲ့အမတ်ကြီးကကိုယ်ဆရာကိုအားဆိုတဲ့မဂ္ဂလိခောသားရဇေယျခေါ်ကြတယ်ပူရဏကသဘာဇေယျခေါ်ကြတယ်အဇိတာကြီးသာကမလားရဇေယျခေါ်ကြတယ်ဒီလူဆရာဘုရားကိုယ်တော်မာယာငါရဲ့အပူကိုရေးအောင်မလုပ်နိုင်လို့သင်ကပြည့်ဆရာဘုရားကိုမပြောတာလားလို့ဇီဝကအခါရဆက်အောင်ပြန်ပါအဇတ်တက်ကပြောလိုက်တော့ဇီဝကသည်သူ့ဆရာဘုရားဖြစ်ရင်မခံကြလို့မှန်ပါတခါဒေဝိမတ်တရပြီးတော့ဇီဝကဆောက်လုံထားတဲ့ပရဥယျတော်ကြောင့်လာဆိုဖျာတရားဟောနေတဲ့နေရာကြီးရေစုံမို့ရှိခိုးပြီးတော့ဘုရားရောရှင်သမုတ်ပါလို့ဟိတာယသဝပါဠိနံဓမ္မောရောရှင်သမုတ်ပါလို့ဟိတာယသဝပါဠိနံသံဃောရောရှင်သမုတ်ပါလို့ဟိတာယသဝပါဠိနံလို့လှမ်းပြီးဖျားရှိခိုးပြန်ပါဗျာအဟောဗုဒ္ဓအဟောဓမ္မအဟောသံဃောတိတုလဘောအဟောဗုဒ္ဓဟောဓမ္မဟောသံဃောတိတုလဘောမြတ်စွာဘုရားရှိတဲ့တရားကြီးတော်ကြောင့်ဒီမှောင်းပြီးတော့ရှင်းခိုးလို့ဂါထာ60တို့ဖြင့်ဘုရားဆုံးတော်တွေဖြည်းဖြည်းကြီးကြတော့တယ်တဲ့မတ်တရရဲ့ပြန်ပါဗျာအဲ့ဒီလိုကြောတဲ့အခါဇီဝကဒီဖျားရှိခိုးနေတဲ့အခါအဇတ်တကလောက်ကနေဒီမတ်တရပြီးနားထောင်လို့နားထောင်နေတဲ့အခါအဖေသမီးတွေပူတဲ့အပူတွေဖြစ်တာတန့်ပြန်ပါဝတ်ဆရာဇီဝကနေမျိုးမထဲလို့ဆိုတဲ့အကြောက်ကတည်းကတန့်ပြန်ပါဗျာဒီတော့မှဇီဝကဖျားရှိခိုးပြီးတဲ့ခါကြတော့မှဇတ္တကမင်းကဇီဝကဇီဝကညာသေးတယ်ဦးကြီးဆုံးပြီလည်းဘယ်လိုဖြစ်ကိုယ်ပါလည်းမသိဘူးငါကျေပါဦးကျေပါဦးဘယ်လိုဖြစ်ကိုယ်ပါလည်းမသိဘူးဒီတော့ကအညာသုံးနေပြီဇတ္တကရှင်မင်းကြီးရဲ့ခမည်းတော်ဘယင်းပိမိသားရဲ့ကိုယ်ဝဲပြီးထားတဲ့ဗုဒ္ဓဂေါတမဆိုတာအကျိုးလို့ကိုယ်ဝဲထားတဲ့တရားဥယျာဉ်တော်ရဆုံးမှာတရားတော်ဆုံးမှာဒီမှာလို့ဒီမှာဗျာတရားတော်ဆုံးမှာရှိပါတယ်ယခုနေ့ဒီခါမှာတန်ခါတစ်ထောင်ဆိုင်ရန်ပြီးကြလားတရားဟောတော်မူနေပါတယ်ဒီကောင်မိုးလာပြီဒီခါမှာအရှင်ရဒီမှာဗျာဒီကောင်မိုးလာပြီဒီခါမှာဇီဝကရေဥယင်တော်ရောက်မှာတရတော်ရောက်မှာတရတော်ရောက်မှာတရားဟောလို့လေပါတယ်ဖုရားကြွားတော်မူပါဖုရားရှင်ဇီဝကဒါပြန်ကြွားကြသူလို့ဆိုပြီးအဲ့ဒီကြွားတဲ့ခြေကသကောင်းရှိမှန်ပါဗျာသကောင်းရှိအင်းပါတရားနာခြင်းတော့ကျကြဲဥကြော်ရင်ဖုရားတရားကသိနာခြင်းလားဘူးမမဗျာသိနာခြင်းတော့သကောင်းတော့တမဲတော့လာမလဲသွားမယ်အဲ့ဒီစင်တတ်ဒီမြင်းကတည်းဖိုးရပြီကြလားခေစီလေအဲ့ဒီအဇာတပတ်ရဲ့နန်းတော်ရဲ့သရေဥယင်တော်ရရောက်လဲဘယ်တော့ရေးမလဲလို့ဆိုရင်ဖြင့်တို့ရောက်ခဲ့တော့ဒီကထောင်မှန်းကြီးပြင်းမထောင်အောင်ရှိနေပါမဗျာဟုတ်ပြင်းပါပြင်းမထောင်တော့ကဇီဝကရဲ့တရားဥယျာဉ်တော်ရကြောင်းအခုတရားဟောနေတဲ့နေရာရဲ့အဇာတပနန်းတော်ပြင်းပါအဲ့ဒီနေရာကနေရှင်တာမြင့်တာတည်တယ်သွားပြီညာ
၎င်းချင်းဒီမှာယခုလုံးရဆက်နာရီတော့တရားနာတော့ကြတယ်မူကြီးမရပြနာပတိရတဲ့နော်ဗျာမူကြီးမရပြနာပတိရတဲ့တရားနာတော့ကြတော့ပြီးတော့မြုပ်ပြင်ရောက်သွားတာကိုမြုပ်ပြင်ရောက်ပြီးတော့ရကောင်းလာရောက်တော့ရကောင်းလာရောက်တော့ပြိတ်ခင်းလို့ညာတန်ရောင်းရဲ့အချိန်မှာပြိတ်ခင်းပြီးတရားလာနေတဲ့အခါအဲ့ဒီဇာတ္တကပြောက်တယ်။ဒီမှာပြောက်ခါရတောင်ကျဲမြောက်ပြီးဟိုပြည်တည်တို့တဲ့ဒီကမင်းရကိုသဘောရိုးနဲ့ဒီခေါ်လာတာဟုတ်ကြလား။ဟေး။ရကိုဘယ်လိုကြားလို့ဒီတော်ရင်ခေါ်လာတာလဲမှန်လားပြောလားမှာ။ရကိုစိတ်ကောင်းနဲ့ခေါ်လာတာဟုတ်ကြလားဇာတ္တက။ဇာတ္တကမင်းကနားရလား။ဒီကမင်းစဉ်းစားကြမင်းလည်းကနေပြည်စည်းကပြည်စည်းသားဒီတော်ကြီးတွေမင်းငါချော့ခေါ်လာတယ်ချော့ခေါ်လာတဲ့ဒိဗေဟာမင်းကမရောဘူးလို့ထင်တယ်ငါဘယ်နေရာရောက်နေပြီလဲမြတ်တော်မင်းကြီးစိတ်ဓာတ်ကဇနောဇနေဖြစ်ပြီးကြလာမလီပါနဲ့ဟောဝရှိရမြို့မြို့မိုင်းမိုင်းလာရောက်နေမြင်ရတဲ့နေရာဘုရားရှင်ကမြေကြီးဆောက်ထားတဲ့တရက်တော်ရောက်ဖြစ်ပါတယ်အဲ့ဒီထဲမှာတန်ခါတစ်ထောင်နဲ့ညစာဗျာတရားဟောနေပါတော့ခင်ဗျာဒီချိန်တရားဟောစီပါခင်ဗျာရှင်နေရင်းနေဒီနေရာထားကြလို့စောင့်ကြည့်ဒါရုပ်သိချိန်သွားကြကြည့်ရလို့ဆိုပြီးတော့ရှင်နေရင်းနေဒီနေရာလောက်ထားရပြီးတော့ဒီဟာငားမြင်လာတော့ရှိတယ်ညစာဗျာတရားဟောတယ်လို့ချိန်ကြွားရတာပြန်ပါဗျာချိန်သွားတော့အဇတတကလည်းဒီကငါနားရဝေမကြပါနဲ့ညာကြီးကတော့ငါစိတ်ညစ်လို့စိတ်ပူလို့ဖေသတ်မိတဲ့စိတ်ဓာတ်ဒီငါတုံလို့ချောက်ချားလို့ပြင်အာဇူပြီလာရတဲ့တရားနာရရင်ငါစိတ်ခံလာလိမ့်မယ်ဖြစ်လို့ငါစိတ်ညစ်လို့စိတ်ပူလို့တရားနာရရင်ငါစိတ်ခံလာမှာပဲဆိုတဲ့မင်းအာဇူရဲ့အမည်နဲ့ပြည့်ဥယျာဉ်တော်ကြောင့်လာရတယ်။ကောင်းပါဗျာသိကြပါပဲလောက်ပါပြန်ရောက်ပါဗျာ။ဟင်ကိုယ်လေဒီကမင်းပြောတော့တန်ခါတစ်ထောင်ချမ်းရပြီးတော့တရားဟောနေတယ်လို့ဆိုတယ်အခုဘာသာမလို့မကြားရပါလားသိလေသိလေဘယ်လိုလဲညစာပြဟောဟောကိုယ်မတရားဟောနေညစာပြတရားဟောနေတယ်ပြီးတော့ညစာဖရာကိုမြင်းမြင်းကတ်ကြဒီသူရဲ့တစ်သက်ကြာမှာအဲ့ဒါပရမလို့ကြီးလည်းဥကျော်ရဲ့မှန်ပါဗျာရဇာဗျာမြင့်လေတော်လာညီညီကြကရေရင်ချင်းပြီးစိုက်ပြီးတော့ဒီနေရာဒီဟာပထမဆုံးကြည့်မယ်ပြီးတော့ဒီမှာလဲခရင်ကမီလို့ပူရပူရပူခရမီမျိုးတည်းဆိုတော့ကြောက်တဲ့အပူရတပူရလဲလုတော်မှာပဲဆိုတော့ကြောက်စိတ်ဒီလောက်စိတ်ဒီဆိုးကြီးနဲ့စိတ်ဒီနော်ဒီမှာအဲ့ဒီဖြစ်တော့မှာညဇောဗျာတရားဟောနေတဲ့အစွန်ဖျားကလေပြီးတော့တရားနာရင်းလဲညဇောဗျာရဲ့ရှင်းသန်းလန်လို့ဟိုကြည့်လိုက်နော်မမဗျာအတိုင်းလို့ကိုလာထောင်းလိုက်တရားတော်ကိုအာယုံပြုလိုက်အဲ့ဒီသုစိတ်ဒီနေရဲ့ခါညဇောဗျာကုရောမြတ်ကြီးကအဲ့ဒီကဘယ်တရားဟောတယ်ဆိုတော့သံမြင်ရဖလားတုတ်တံဆိုတော့သံမြင်ရဖလားတုတ်တော်ဟောသင်ပါဗျာသံမြင်ရဖလားတုတ်တံဒီနာဟောလိုက်တဲ့ခါထေသလိုပူနေတဲ့ပူဒေဝဒဇင်ကြီးမျိုးလို့ဆရာမြေမျိုးရင်းကမှလည်းမျိုးတော့မှလို့ကြောက်နေတဲ့အကြောက်ဘူးဒီမှာအဲ့လာကြီးကညေးအေးပြီးတော့ဟောမြတ်စွာဘုရားရဲ့တရားတော်ဟာတကယ်အာယုံပြုလို့ရှိရင်တကယ်စိရိနာထားလို့ရှိရင်အပူတွေအေးတယ်ဆိုတာအဟုတ်ကြီးပါလားလို့အဲ့ဒီအဇတ်တကဝန်ခံတယ်မမမြတ်စွာဘုရားတရားတော်ဟာတကယ်အာယုံပြုလို့တကယ်ဆုစိတ်လိုက်ရင်တကယ်ချမ်းသာတယ်ဆိုတာအဟုတ်သားပါလားဒီလီမြတ်စွာဘုရားသည်ငါရဲ့ဒုက္ခတွေသိတော်မူလို့ညာရုံစိတ်အင်းကြောင့်သာရအောင်ဆိုတဲ့ဒီနဲ့ဟောတဲ့သုတ္တန်ဒေသနာတော်များဖြစ်နေတော်သလားညာရုံမြတ်စွာဘုရားဟောတဲ့သုတ္တန်ဒေသနာတော်များဖြစ်နေတော်သလားကျက်စော်ဗျာဒီငါစိတ်ပူပြီးဒီဟာဒီသိတော်မူလို့ထောင်ဒီမှာရဲ့လေတရားနာရင်တောင်ကြီးမြောက်ကြီးနဲ့အချင်းချင်းဥစ္စာမှန်ပါဗျာဒီကြတော့ဖျားတည်ပြီဒီမှာတရားနာရင်ချစ်ခိုးလိုက်တာ
ားတဲ့ဥကလေးဖြောက်ခါဖြောက်ခါချီရနဲ့တော့ကြာခဏခဏဥတက်ရံပြီးမျက်နှာတော်ဖူးမြော်ကြော်လိုက်ပြီးဆိုမှပြီဩငါရဲ့စိတ်မြေတာတွေပျောက်သွားတာပဲလို့အင်းငါစောစောစီစီကဒီဖာဖရာကြီးနဲ့တွေ့လိုက်ရလို့ရှိရင်ငါရဲ့ပညာစင်တန်းတွေတိုးတက်မယ်အခုတော့ငါပညာစင်တန်းတွေဥရောရောကြောက်ရောရောဖြစ်ပြီးနေတာတော့မှသိချမ်းသာမှုတွေရလိုက်တာလို့ဥကျော်ကြီးဖေဟာဒီသိချမ်းသာလုံးလို့ဖေဟာမြင့်လေတော့ဖူမျောပြီးတော့ပလာမြင်ရဖလာတုတ်တန်နေလာတော့ကြီးရလေဟောလေကမိုးနေရမိုးဒီမှာရပလာမြင်ရဖလာတုတ်တန်နေလာတော့ကြီးဟောလိုက်တာမိုးနေရအဲ့ဒီအမှန်ကတော့ပလာမြင်ရဖလာတုတ်တန်နေလာတော့ကြီးအကုန်လုံးခြုံပြီးတော့လူရင်းကလေးဘာလဲလို့ဆိုတော့ပြောတာကြီးဝေနေလိုက်ရေးဆိုတာတခြားမဟုတ်ပါဆိုရင်ဇာမအေးဇာပူဇာဖွေးဇာကြောက်ရဇာနေဇာတွေကိုပြစ်ပယ်နိုင်လို့ရှိချမ်းသာစိတ်ကိုရမယ်ဆိုတဲ့တရားပဲမှန်ပါတယ်ခင်ဗျာဆိုရင်ဇာမအေးဇာကြောက်ရဇာနေဇာဆရာဇာအဲ့ဒါကြီးတည်တယ်ချမ်းသာစီရပြီဆိုတဲ့တရားတွေဒီကြီးလည်းပြလိုက်ကိုကြီးလည်းပြလိုက်ဒီလိုလှည့်ပြလိုက်ကိုလိုလှည့်ပြလိုက်အဲ့ဒီတရားတွေပါတယ်သိမှဗျာပြီးတော့အစ်စ်ကိုလည်းမတွေးပါနဲ့လာလက်တ်ကိုလည်းမတွေးပါနဲ့လောရောစက်ပြစုပန်းစားလာခဏဗျာနဲ့စိတ်ကချမ်းသာအောင်နေလိုက်တဲ့ကြီးတွေကိုလည်းသာမန်ရဖလားစိတ်ကလည်းပြရမှန်ပါတယ်ဗျာအဲ့ဒါကြီးအဇဒသကူတွေးနေတာကအတိတ်ကြီးပြန်တွေးနေတာကျေမငါအဖေသတ်မိတယ်အဖေသတ်မိတယ်ဒီဥဒါခိုင်းနေလို့မိတယ်အတိတ်ကြီးပြန်ပြန်တွေးနေဟုတ်ပါတယ်ခင်ဗျာဥကျော်ရပါမားဗျာအဲ့ဒီအတိတ်ကြီးပြန်တွေးပြီးဒီကလာနေနေတွေးနေဆွဲနေဆွဲနေဘယ်နေရက်စွာဗျာအဲ့ဒါရမမဇလူမဆိုအတိတ်ကိုလည်းမတွေးရဘူးကျေမလာလက်တန်သောကိစ္စတွေကိုလည်းပြင်ယူပြီးမတွေ့ရဘူးနော်ဟုတ်ပါတယ်ဗျာလာလက်တန်သောကိစ္စတွေကိုလည်းပြင်ယူပြီးဒီကလာမတွေ့ရဘူးလောလောဆယ်မျိုးစနစ်နဲ့နည်းနိုင်တဲ့စိတ်ဓာတ်မျိုးဖြစ်ရမယ်လို့ပြစ္ဆုတ်တန်ကာလကိုောက်ပြရဲ့မမအဲ့ဒါပါဒီမှာဒီတော့အခုတရားနာနေကြတယ်ငါချုပ်မျိုးတွေတကယ်စိတ်ချမ်းသာခြင်းလို့ရှိရင်ပြင်းပြတာတွေမတွေ့ရနော်ဟုတ်ပါတယ်ခင်ဗျာဦးကျော်ဟေးတကယ်စိတ်ချမ်းသာခြင်းလို့ရှိရင်ပြည်ပြည်သားတွေမတွေးနဲ့မှန်ပါခင်ဗျာပြည်ပြည်သားတွေမတွေးနဲ့အဲအရင်လုံးကတော့တို့ကန္နာလူရကသူတို့အိမ်ဆိုရင်မြေလောက်ကောင်လောက်ရောက်နေဒီလိုမျိုးတက်ကြီးနေနေရတယ်ဒီလိုဖြစ်တယ်လို့နေရဟင်ဒီကတပည့်တွေလည်းတွေ့နေတာဟုတ်ပါတယ်ဗျာအရင်လုံးကတို့ဒီလိုနေတာမဟုတ်ဘူးအခုမှပဲလို့ဖြစ်ကလေးနေရပြည်ပြည်သားတွေတွေ့နေတာအင်းမကိုကိုကိုနှိမ့်ဆက်တယ်နော်ဟုတ်ပါတယ်ဗျာပြည်ပြည်သားတွေတွေ့တွေ့ပြီးကြာလာနှိမ့်ဆက်တာတဲ့အရင်လုံးကပဲလို့ခုတော့ပဲလေမလေးသွားလေသူကြီးရှိတော့များများဒီလိုနေရတာမဟုတ်ဘူးခဲ့အင်းမဟိုကြွားလေလူကြီးလုံးပြီးကြလားအတိတ်ကလေးရောရောပြီးဒုက္ခကြာမှန်ပါတယ်ဗျာဟုတ်ကဲ့ပါမလေးလူရှိတုံးကပြန်ငါယူရလိုက်တာဘုရားဟာဒီတွေ့ပြီးတော့ကဲ့ပါအပူမရှိရင်အပူရှာကြီးအပူမရှိအပူခေါ်ကြီးဟုတ်ပါတယ်ဗျာဟုတ်လားကဲ့ပါပြီးပြီကအတိတ်တွေဒုက္ခတွေတွေ့လိုက်ပြီးဆိုတာကလာပြီအဲ့ဒါတွေမတွေးရဘူးမတွေးရပါဘူးမသိရရဘူးကဲ့ပါလာရတဲ့သောကိစ္စတွေလည်းမတွေးရဘူးအင်းဟိုအရတော့ပြုံးကုန်တို့အိမ်ကြီးကပြုံးမှလေလားတို့တက်ကြီးကပါအောင်မှလေလားဟင်ဒီမှာကံကလည်းဒုနာရောက်လာတဲ့စသည်ဖြင့်မဖြစ်သေးတာတွေပြင်းမျိုးတွေးတယ်လူကလည်းတွေးတယ်တွေးပါတယ်မတွေးဘူးလားဦးကျော်တွေးပါဗျာကံနာနီးတဲ့လူတွေတွေးတာတည်းကဲစမ်းတဲ့ဝေးတဲ့လူတွေပြောကြရတာကဲမလီဟိုမျိုးဒီမျိုးမီးရတယ်တကယ်လာတယ်ပါပါလာတော့ကြားလာကိုမသွားဘူးမမီးပြောက်လို့ဒီမှာမဖြစ်နိုင်တာတွေတွေ့တွေ့ပူတယ်မှန်ပါရဲ့ဗျာမဖြစ်နိုင်တာတွေတွေ့တွေ့ပြီးတော့ပူတယ်ဖြစ်ပြီးတာတွေကိုရောရောပြီးပြန်ပြီးသတိဉာဏ်ပြီးတွေ့တယ်
အဲ့ဒါဒုက္ခကြီးဟုတ်ပါတယ်ဗျာအဲ့ဒီအခြေခံလေးတရားများပါတယ်သံဃာဖလားသုဒ္ဓဒေဝနာတော်ဟောလိုက်တဲ့ကသတ္တသီဒီလူသူတော့လေဟုတ်သားပဲအေးအတိတ်နဲ့အနာဂတ်ကိုလှုပ်ပြီးပြည့်စုံပါကာလကိုဆွဲဆွဲကြည့်ပြီးကြလာမြတ်စွာဘုရားကိုယူသေးလိုက်တာပြန်နိုးလိုက်တာကြည်ယူလိုက်တာပြူသွားလိုက်တာအင်းမမြတ်စွာဘုရားလားမခွာပြောင်းကြည်ယူတယ်အင်းမဗျာအဲ့ဒီသံဃာဖလားသုတ်တန်ဒေနာတော်ဆုံးရခါကြတော့အဇာတသတ်တယောက်ကိုခြံထားပြီးတော့ရှိရတဲ့တရားလာပြိပတ်ဒီအကုန်လုံးမညာပြညာရကြအင်းမဗျာအဇာတတတယောက်ကိုခြံထားပြီးတော့ပြန်ပါရှိကြတဲ့ပုဂ္ဂိုလ်တွေယဟန်ရှင်လူပြိပတ်တွေအကုန်လုံးမညာဖူညာရကြတယ်ဥကျော်ရဲ့မမဗျာအဲ့ဒီလိုမညာဖူညာအကုန်လုံးရကြပြီအဇာတတတယောက်ကဘာမှမရဘူးဒီတော့မှတရားလာပြီးပြန်သွားကြတဲ့ခါကြတော့မြတ်စွာဘုရားကိုယ်တော်မြတ်ကြီးကအဇာတတကလေးကိုပြီးရောဘိဗ္ဗာရကြည့်လိုက်ဖြစ်သားတို့ဟိုကောင်လေးအဇာတတကြည့်သားတို့ဟိုကောင်လေးအဇာတတကြည့်ကြကံသွားရှာပြီးသနာစရာစိုးလို့စီစီရတာရာဖျားလေမိတ်ကောင်းကိုဖြည့်ဆိုရတဲ့ညာဖရာကိုလာပြီးဖြစ်တတ်ပါလေဖြစ်တတ်ပါလေညာဖရာကိုဦးရပေးကြပါလေဖြစ်ရင်ယခုသံဃာညာဖလာသုတ်တာဒေဝနာတော်ဆုံးမှာဟောဒီအဇာတသာယဟန်ရာဖြစ်မဲ့ရောက်ကြတဲ့ယဟန်ရာဖြစ်နေတဲ့ရောက်ကြဘယ်တော့စီစီကညာဖရာနဲ့မတူဘဲနဲ့ဒေဝတာကိုအထင်မကြီးရမယ်ဒေဝတာကသွားပြီးအထင်ကြီးတယ်အထင်ကြီးရမယ်ငါဖះအထင်ကြီးတယ်အထင်ကြီးရမယ်ငါဖះကိုထင်သေးပြီးတော့အထင်မကြီးရမယ်ဒေဝတာသွားပြီးအထင်ကြီးလို့ဒေဝတာခိုင်းမှလှုပ်လို့လို့လာလာကြီးစေရကိုမောက်တတ်ပြီးငါဖះကိုလှုပ်ခဲတယ်လေရမာရီလှုပ်ခဲတယ်အဲ့ဒါကြီးထားတော့အဖေကြီးထောင်သွင်းပြင်းထားပြီးကြလားဓာခွဲစားသိမိကျင်ပြီးအဖေကြီးသတ်ခဲ့တဲ့ပြည်သူကားကကလည်းထိုက်ခဲ့တယ်အဲ့ဒါဆရာဘောင်းမှားလို့ငါပါမှောက်ပြီးတဲ့ဒီကောင်လေးကမှမရရှာတော့ဘူးဆိုင်ရဥကျော်ကြီးမမဗျာရမယ်မချမ်းသာဖူချမ်းသာကြလကားဖြစ်သွားတာဟင်ရမဗျာမခန္ဓာဖို့ချမ်းသာရတော့မယ်ပတ္တိတွေပါရမီရှိပြီကပြုတ်ချက်ကအလကားဖြစ်သွားတာလေဟုတ်ပါတယ်ဗျာအဲ့ဒီလူအားတွေရှိသေးတယ်ဖြစ်တတ်ပါတယ်ဗျာဘာလဲဒီလူဆိုတော့ကလန်းလေးအကုန်တူပြီးကြာပြီးတဲ့ခါရကောင်းတယ်လို့ဒီမှာပြုတ်လိုက်တဲ့ပါရမီနဲ့ရှိရင်ဖျားနဲ့လည်းတွေ့တယ်ဟုတ်ပါတယ်ဗျာကျင့်တောင်းဝင်နိုင်တဲ့နိဗ္ဗာန်ရနိုင်တဲ့ပါရမီနဲ့ရှိတဲ့ဘုရားနဲ့လည်းတွေ့တယ်။ကဲမဲ့ပုဂ္ဂိုလ်တွေ့ပါလေ။ဒါလည်းကဲမဲ့ပုဂ္ဂိုလ်အကောင်းမထင်မဲနဲ့ကြောက်တုံးမဲ့ပုဂ္ဂိုလ်ကိုအကောင်းထင်တယ်။ဒီမှာသွားတယ်။မှန်ပါတော့ဗျာ။သွားတာပဲ။အဲ့ဒါတိကျားလာရတော့တရားနာတဲ့လူကြီးလူငယ်လူရွယ်လူသားတွေအကုန်လုံးကသင်ရလာပြီ။အတူယူတော့ပါပဲ။အပြင်းကြီးနားထောင်ဖို့အပေါ်ရံလေးရှာမရှိတဲ့အားလုံးရဲ့ပြင်ရလာပြီ။ဩဒီလိုပါလား။အထင်မကြီးရမယ့်ပုဂ္ဂိုလ်တော့အထင်ကြီးရဲ့။ရမယ်ခြံလာသူကဆုံးရှုံးတယ်။အထင်ကြီးရမယ့်ပုဂ္ဂိုလ်တော့ပြည့်ချေသေးလို့ရှိရင်ရမယ်ခြံလာသူကဒီဆုံးရှုံးတယ်။အဇဒပတ်ကြီးဥကျော်ရဲ့။မှန်ပါဗျာ။အဲ့ဒါကြောင့်အားလုံးရဲ့ပြင်ရစံမလွန်းငင်းကတားရမယ်တဖြစ်စီလေနော်မမဒီတော့မှတကယ်အဇတတသီမြတ်စွာဘုရားကြီးညိုလိုက်တဲ့ဟာအဲ့ဒီအချိန်ကစပြီးဘုရားကိုကြီးညိုလိုက်တဲ့ဖြစ်ချင်းမှာတော့ဒီဘုရားရဲ့သာသနာမှာအဇတသက်ပြီးပို့ပြီးကြီးညိုတဲ့တယောက်ကမရှိဘူးသင်္မာအကြည့်ညိုတာမမဗျာနောက်ပိုင်းကျတော့ဘုရားစိတ်ကြီးညိုတာသင်္မာ
မကြည်ညိုတော့ကတော့လည်းနာလာကြီးဆိုရင်ကိုမောင်းတိုက်ပြီးချတယ်ဟင်မှန်ပါတယ်ဗျာဟိုကမှန်လားလည်းပြေတော့ကြတယ်ကြည်ညိုမှကြည်ညိုလိုက်တဲ့အခါကျတော့သတ္တတကြည်ညိုလိုက်ခါတနေ့၃កောင်၄កောင်၅កောင်ဖះခံရောက်တယ်ကြည်ညိုလိုက်တာပဲဆိုဖះမှာဖះငါဘူးရင်းမြင်းချမ်းရေးရောက်လို့ပြတာဒီဖះပဲကိုယ်ကြရင်ဖြောက်ပြတာဒီဖះပဲသိရစီရမအေးစီရရေးဖြောက်ပြတာဒီဖះပဲလို့သိရတဲ့ဖះကြောင့်တော့တွားတွားပြီးတော့တကယ်နေတာသင်ပါဗျာကဲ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 ရှေ့ချက်သွားလိုက်ကြဆိုဇာတနာဘယ်လောက်များကြည်ညိုသလဲလို့ဆိုရင်ဥကြောကြီးဖះတခြားရေရေကိုလာစားလာကိုနှိစားလက်တွေကြီးနေနှိစင်းလျောက်ကူပြောင်းပြီးလာလိုက်တာမြတ်စွာဘုရားပြိဋိဘံစံသွားကိုပြောကြသူမမမြတ်စွာဘုရားပြိဋိဘံစံသွားပြီဆိုတာကျိုင်းလူကြီးဓာတ်ပြီးကြတော့ရှင်မင်းအမိတဘိုးဝင်နေဘူးအဇာတကဖိတ်ဘိုးဝင်ပြီသင်ပါမူကြီးမကြီးတွေကဘလောက်ပညာရှိတယ်လေလို့ဆိုတယ်။ဒီရှင်မင်းဟာအဇာတကရှင်မင်းဟာမြတ်စွာဘုရားကိုအမတမအာကိုရယ်။ဖအေးမရှိတဲ့လောက်ဖအေးလိုကြည်ညိုတယ်၊ဆရာသမားလိုကြည်ညိုတယ်၊ကျေးဇူးရှင်ကြီးလိုကြည်ညိုတယ်၊ဖအေးကြီးလိုကြည်ညိုတယ်။အချစ်ကလည်းအမတပြင်းထန်တယ်။ဒါတော့မြတ်စွာဘုရားပြိဋိဘံပြုတဲ့အကြောင်းတန်လုံးတင်လိုက်လို့ရှိရယ်။အဇာတကနှလုံးကိုယ်ပြီးသေဘွားဝင်စရာအကြောင်းရှိတယ်။ဒါကြောင့်မိတ်ကြားတဲ့ခါကြရင်အဇာတပတ်ကိုဒီဒီကနေတင်းတင်းကျပ်ကျပ်လုံးမှာပဲဆိုအမတ်ကြီးတွေကဒီဥကြော်ကြီးဟာတို့အခုရေချိုးကန်းထဲမှာထားတဲ့ဟိုရေချိုးတဲ့ဘူဆန်တဲ့လူတွေရေချိုးတဲ့ပန်းကလေးကြီးတွေပေါ့ဗျာတဲ့တဲ့နော်မမတန်ရေကန်းကြီးလိုဇီဝေရေကန်းကြီးလိုအဲ့ဒီလိုရေကန်းကြီးရဲ့မှာပြာကြီးတွေအပြည့်ထဲဒီဘက်ကသောဘတေအပြည့်ထဲဟိုကန်းကသောဘတေအပြည့်ထဲသောဘတေရဲ့သင်္မာသောဘတေရဲ့အဲ့ဒီလိုထိုင်ပြီးကြလားသောဘတေကိုအဲ့ဒီလိုကျွေးစလုံးကြီးတွေအကြီးကြီးလူတယောက်မြုပ်လောက်တဲ့ရေကျိုးတဲ့ပါတဲ့ခေလုံးကိုလုံးရောက်တခါတဲ့ဒီဘက်ကဒီဘက်ကလည်းခေလုံးကိုလုံးရောက်သောဘတိအပြည့်ထဲထားတယ်။ဒီမှာသောဘတိအပြည့်ထဲပြီးထားတော့မှမူကြီးမယသိနာမတိမူလမပါလေမာရီယာအဇာတကဘုရင်ခံရှိခိုးသလောက်တယ်လို့ဘယင်မင်းမြဖရာတဲ့အေးအိမ်မက်ရမယ်ညာလည်းမကောက်လို့ဘယင်မင်းမြကိုရရရခြေတဲ့အနေနဲ့ရရရပြုလိုပါတယ်အိန္ဒိယလိုကြွတော်မူပါလို့ရှီခိုးသာလောက်တင်တော့အဇတ်တက်ကလည်းငါအကျိုးလူလာကြတဲ့အမကြီးတွေပဲဆိုပြီးတော့အဲ့ဒီသောဘတွေထဲထားတဲ့တန်ကြီးတွေကရောက်သွားတယ်နော်အင်းပါပဲဦးကျော်ရဲ့မှန်ပါဗျာအဲ့ဒီလိုရောက်သွားတဲ့အခါကျတော့မှမူကြီးမရသေနာပတိတွေကဘယင်းမင်းရဖျားစိတ်ကိုခတ်တင်းနဲ့ထားတော်မူပါဗျာခိုင်ပင်ဆိုင်ရာထားတော်မူပါဗျာစိတ်ကိုတတိပြညာနဲ့ချိုးပြီးထားတော်မူပါဗျာစိတ်လုံးကျင်စရာအကြောင်းလူရှိလို့ပါဗျာဘယ်လိုလဲမကြီးဟာစိတ်လုံးကျင်ကြမှန်လားပါအင်မတန်စိုးရိမ်ပွဲချိန်လုံးလို့ဘယင်မင်းမြတ်ကိုမတင်မဲနဲ့အချိန်အောင်ဤထားရတာသိထားလို့ပါဗျာကံတော်ဦးတေလို့ဒါကကြားမှုပါဗျာဘယေဇဒသအပြပေးပြီးကြည်ညိုတဲ့ဖာရင်ကြီးလိုကြည်ညိုတဲ့ကျေးဇူးရှင်ကြီးလိုကြည်ညိုတဲ့ဂေါရမဘုရားရှင်တော်မြတ်ကြီးပါဖြင့်ပရိနိဗ္ဗာန်ဝင်စံကြွားကြွားလို့ယနေ့၃ရက်ရှိပါပြီခင်ဗျာလို့အမကြီးရာလူပြီးတော့သာလုံးလက်တင်လိုက်ကြရောဒီမှာအဇဒသလူလည်းလူလည်းမြေလုံးကြီးပြူးကြောင်ကြောင်ဖြစ်ပြီးတခါတည်းမတ်တက်တယ်ကတိယူလေဟဲ့မမပါအဲ့ဒီလောက်ကနေပြီးမမပါဗျာဘယ်လောက်လဲအတူတော့ကြာပြီးလိုက်ကလေး
ဟင်မှန်ပါရဲ့ဗျာဒုက္ခရီပရိဒေဝရီဒုက္ခရီဒေါမနတာရီအတူပူရနော်မှန်ပါခါရဲသောဘတိပွဲ့ပြီးအခိုးထွက်လာဒီတော့မှအမကြီးတွေကဘယင်ကိုမပြီးတော့အေးတဲ့ဆန္ဒကသောဘကလည်းသိရပြန်ပြီနော်သင်ပါအဲ့ဒီကံလည်းပူလာသင်ပါပူလာရတော့လောက်တကန်းနှိရအဲ့ဒီမှာသောဘတန်နဲ့မှာရှင်မြန်မြလေးလေးဖွင့်လက်စီတဲ့ကြည့်တဲ့အခါအမကြီးရငါဖာဖြစ်တာတော့မပြိလိုက်ဘူးမမသူကတန်တော်ဦးတင်လိုက်တဲ့ဟာတွေလည်းမိတ်ငါဖာဖြစ်တာတော့ကျန်လာပါဗျာတတိထားတော်ဦးပါဗျာတတိထားတော်ဦးပါဗျာဘယ်အဇာတတရဲ့ဖခင်ကြီးသဖွယ်အမတန်အရေးကြီးထားတဲ့ဖာဖရာပြိမိပါဝိသံကြွားသွားတာလုံးရရှိပါပြီခင်ဗျာအဲ့ဒီလိုသံတော်ဦးတင်တော်သောဘကလည်းတခါရောမိတ်ဆိုနေတာပဲတင်ပါဗျာသောဘတိပူပိတကလာထားတယ်ဒီတော့မကြီးတွေကဒီသောဘကကပူလာတဲ့ကဟိုသောဘကလည်းသိလိုက်သောဘကတွေကလည်းအပြည့်ကိုဘုနောတင်ပါဗျာအဲ့ဒီလိုနဲ့သုံးချိန်သုံးခါပြည့်ရခါကြတော့အဇဒကသည်လူလိုက်တဲ့ဖြစ်ချင်းစတာကတော့နော်မှန်ပါအမကြီးတွေကတကယ်အနာဖေးရကြည့်ပြီလောကကြီးမှောင်ကြပြီညနှလုံးအင်းလို့လားကျေရတော်မူတဲ့ဖာဖရာမရှိတော်ဘူးငါဘယ်လူလျာမလည်းမသိတော်ဘူးငါဘယ်လူလျာမမသိတော်ဘူးအမကြီးဟာငါဘယ်လိုလုပ်ရမလဲငါစိတ်ဓာတ်ဒီပထမမမြင်ဖြစ်ပြီးတဲ့ဂေါရမဘုရားကျင့်သိမင်းလူငါသိရပြီတဲ့အခုမရှိဘူးတဲ့ငါရှိတော့ဘယ်လိုလျာမလဲပြီးလို့ပြောလိုက်တာနော်ဟိုးတော့အမကြီးတွေကဘယင်မင်းရဇာတသားဒါကတော့ဖယားစီသူတွေဟာဘယ်ဖယားမှပေမင်းကချမ်းသာမပေးပါဘူးဒါကြောင့်ပေမင်းရဲ့ပိုင်နဲ့ကလွတ်ကျင်းလို့ရဟာဒီဘုံလောကတွေကထွက်မှလွတ်ရောက်ပါတယ်ဒါကြောင့်ဒီလိုငိုနေလို့တော့အပူပါပဲမြတ်စွာဘုရားအလောင်းတော်ရှိရပြီကြွားပြီးဖူးပြီးတော့ကြောက်ကြစို့အမကြီးကကြားတယ်စစ်ပြေစစ်ပြေကြအလောင်းသွားယူမယ်စစ်တိုက်ပြီးတော့ဘယ်တော့ကြီးညိုတယ်လဲသင်ပါဗျာအလောင်းသွားယူမယ်မရရတဲ့နည်းနဲ့ယူမယ်လို့နော်သင်ပါကြီးညိုလိုက်တာမြတ်စွာဘုရားသိကြီးညိုတာတရားလိုကြီးညိုတာနောက်ပိုင်းမှာမြတ်စွာဘုရားကိုကြီးညိုတဲ့ဘက်မှာအဇာတတ်တဲ့စာတာမရှိဘူးသင်ပါဗျာသူ့နိုင်ရလည်းမရှိဘူးရှင်လူရောမတော်ရှိတော်အဇတတဟာအကြည်ရဆုံးပဲသိကြည်ညိုတာကျေပါသိကြည်ညိုတာဒီတော့မြတ်စွာဘုရားပရိနိဗ္ဗာန်ဝေဆံကြွားသွားလို့ဒီခွန်ရကြတဲ့ကတိရောတော်များလောင်းလို့ဓာတ်တော်ကိုယရဏအုပ်ကြီးတဲ့ခဲပြီးကြလာအကြည်ကျူဖူးပြောတော့ခံနေတဲ့ခံအဇတတကစစ်တက်နဲ့ဟောဝိုင်းတယ်ကျေပါဒီဓာတ်တော်ရင်းတို့သိနေငါတို့ယူမယ်မပေးဘူးလားပေးမလားတော့လေသိမှဗျာတို့ကြောင့်ဟိုတိုင်းကြီးကလာပြန်ပြီငါတို့ဆွေးတော်မျိုးတော်တွေဖြစ်တယ်ငါတို့စစ်တပ်နဲ့လာတယ်ဓာတ်တော်ရင်းတို့သိနေအဲ့ဒီလိုတဲ့ခုနှစ်တိုင်းခုနှစ်ပြီဟူကလာဒီကလာလာတဲ့ကောင်ဇာတတကဘလူမှမဆက်နဲ့ငါဖာဖရားရဲ့ဓာတ်တော်ကြီးငါတို့ပိုက်သိမ့်တာဘလူမှပေးဘူးပတ်ဒီလက်လက်ပြန်ရင်လာလို့အဇာတတလက်လက်ကြင်ပြီးကြလာဖယဓာတ်တော်ဥနာရောက်ပြီလာတော့အဲ့ဒီခွန်တိုက်ခွန်ကြီးရဲ့မင်းဆရာကဒေါတာပုံနာတင်ပါဗျာဒီတော့အော်ငါတပည့်ကြီးပါလားဟိုရှင်မရင်လည်းအဇာတတလည်းငါတပည့်ဆိုတာငါတပည့်ဦးလီငါတပည့်ကြီးပါလားအရာဖြစ်ကြတော့မလို့သုံးကြဖြစ်ကြတော့မလို့ဘာလားအဲ့ဒီမှာတခါတော့လက်နေရဲ့နဲ့ကြင်ပြီးကြလာသူသူဘူးဘူးနဲ့တတ်တမ်းပေးပြီးကြလာနေရတဲ့ခြေခါသောနာပုံနာရီမျိုးရိုးတော်ကတက်လို့ဂါထာ60တို့ဖြင့်အပံပေးလိုက်
သင်ပါဗျာဂါထာ60ခုဆက်တောင်းပေးလိုက်တယ်ဂါထာ60ဆိုလို့ရင်ဒီဘက်ကမင်းတို့ဒီရပါပြီရဖြစ်ခြင်းရတယ်ငါခေရရှိတယ်ဆိုတော့အတန်ပေးတာသင်ပါဂါထာ60မှာတဝက်ကျော်တော်တော့ကြတော့ကမင်းသားတွေကဟာဒါဒုစရာအတန်ပါလားသာဒုစရာရဲ့အတန်မှာလည်းရေးနာထောင်ရပြန်ပါရေးနာထောင်တော့မှဒေါ်လာပုံလာကညိုညိုပေါ်လာနေပြီအတန်ပြေးလာတဲ့ဓမ္မတို့ငါစကားနာထောင်ရမင်းတို့လက်နဲ့တည်းကိုစွန့်ရကြီးတို့ကတော့ဆရာကိုယူသေးလိုက်ကြတယ်ကောပါပါလေဗျာရှင်မရှင်တွေကစပြီးကြလားအကုန်လက်နဲ့တည်းပြေးကြီးချတာပြန်ပါဟာဆရာပြောနေတယ်ဆရာပြောနေတယ်ဘုရားကြီးပြောနေညီညီကြီးကမဟုတ်ကြလေသာနာရှင်တွေရှင်မရှင်တွေစစ်ဖို့ပူကြီးတယ်ပြန်ပါဒေါ်လာပုံနာဆရာကြီးဘလောက်အယူသေးပေးလို့ဟုတ်ပါရဲ့ဗျာအဲ့ဒါကြောင့်ရှင်းရတော့ရှင်မရင်ဖြစ်ပေမဲ့လို့ကိုယ်ဆရာသမားလေးစားသင်ပါယုံကြည်ရဲ့ဟင်ဟုတ်ပါရဲ့ဗျာခုကလာတော့ဖြင့်လေးရငါးတန်းသမားကဆရာတလောဆဲတယ်ပြစ်စောကောင်းကုန်ပြီပဲသူတို့ပြည်ကြည့်လိုက်တော့သုံးတန်းလေးတန်းရှိသေးဆရာသမားကိုဒေါ်လာလိုမရှိဘူးဆရာကြီးဘယ်နဲ့ဘယ်လိုလဲဒါကြောင့်အပြေဆိုးတဲ့မိကုန်ရတာပဲအင်းမဟင်ဟုတ်ပါတယ်ဗျဆရာစော်ရတဲ့လူတွေစောင့်လာကြည့်ပါစီလာအဲ့ဒေါ်လာပုံနဲ့တက်တာကပန်ပိလက်ခါရှိဟာထထထလက်နဲ့တိချကူစားရေကြီးပုံထားကြတယ်ဆရာဆရာမကြိုက်စားကျော်တော်တို့မလုပါဘူးတဲ့ကိုနှစ်ပြေတော့ရှင်မင်းလေးအင်းမကိုနှစ်ပြေတော့တိုက်ကြည့်ရရှင်မင်းလေးဒေါ်လာပုံနာကိုပြောကြပြန်ပါဒေါနာဘုံနာသည်ဒီကောင်မအေးရတဲ့ပဲတို့မင်းတို့ခရစကနားထောင်တာအင်မတန်မှကျေးဇူးတင်တယ်ညဒီလိုမှနားထောင်ရပါမလားလို့မင်းတို့ကရှင်မင်းနေဖြစ်နေတာဟုတ်ကအာနာရှင်နေငါကခရဆရာပဲပြီးတော့ရှင်မင်းဖြစ်ပေမဲ့လို့လက်လက်ကြိုင်အာနာရှင်စစ်တပ်ပိုင်ရှင်နေဖြစ်ပေမဲ့လို့ခရစကပြောတာနားထောင်တယ်ဆိုတော့ကျေးဇူးတင်လိုက်တာတော်ငြိမ်ငြိမ်လေးနေကြဟောဒီဓာတ်တော်ကြီးဆိုရင်ကတော့မြတ်စွာဘုရားကိုရောမြတ်ကြီးကကိုယ်ခွေနဲ့ကိုယ်ခွေတိုက်တဲ့ပုဂ္ဂိုလ်တွေပြေးထားရတာကျုံလို့ရခြင်းပဲနော်ပမာအဲ့ဒါကအမှန်ကတော့ဒီဖြစ်အောင်တရားကအကျယ်ချဲ့ယူလာတာကအဇာတတမြတ်စွာဘုရားစီရင်ဖို့ကသက်တော်ထေရရှိဆုံးနေမဟုတ်ဘူးပြိဋိကဝေစာကြွားကြွားဓာတ်တော်လူဘွဲတော်ကလိုက်ပြီးတော့အသက်ဆုံးမဲ့စစ်တမ်းနဲ့လိုက်ရစီရင်ဖို့ကလေးကြားကြည့်လို့ပမာဒီခန်းကြီးကပြောနေမယ်ဆိုရင်ဓာတ်တော်ဝင်ကလည်းဆယ်ညတော့ပြောရလိမ့်မယ်ဟုတ်ပါတယ်ဗျာမချက်နဲ့လို့တင်ပါအဲ့လောက်ကြီးရိုးတဲ့အကြောင်းလေးကိုပေါ်ယုံလေးအကွက်ကလေးပေါ်ယုံလေးပေါ်ကြလို့တင်ပါအဲ့ဒါနဲ့ဓာတ်တော်တွေဝင်ပြလိုက်တော့ကိုယ်နေရာနဲ့ကိုယ်ပြန်သွားကြပြီတင်ပါဗျာဓာတ်တော်ဝင်ကကြီးရဲတော့ပြစ်ခိုင်းမှန်ပါအဲ့ဒီတော့အဇတ်တသီးဒီနန်းတော်ဘောရောက်တဲ့ခါကျတော့လူရရတဲ့ဓာတ်တော်တွေကိုကျေရနာတိခဲခဲပြီးတော့မြတ်စွာဘုရားရှိတော်ကလို့ငိုလိုက်မလီခုတော့ဓာတ်တော်ရဲ့ဖူးရတော့လေလို့ပြောပြောပြီးငိုလိုက်ပူဇော်လိုက်စစ်ခိုးလိုက်ဓာတ်တော်ကမခွာနိုင်ဘူးလေအင်းမမခွာနိုင်လို့ကြီးကြီးလို့အားမရကြီးကြီးလို့အားမရတော့စေတနာဆိုတာကဥပြောကြီးဖယားကြီးညိုမိလို့ရှိရင်ကြီးညိုတဲ့ကြီးဆိုရင်ငါဘယ်လိုလုပ်ရပါမလဲဆိုတာကလေသိလားလားပါပါလေဘယ်လိုလုပ်ရပါမလဲလို့စဉ်းစားရင်မတတ်တဲ့တည်းဓာတ်တော်တွေကိုကိုယ်ဝင်ထားတယ်ပထမပင်ဃာနာတင်တဲ့အချိန်ခါမှာလေအဇာတသပထမပင်ဃာနာတင်တဲ့ရှင်မယင်ပေါ့ပါပါလေပထမပင်ဃာနာတင်တဲ့ရှင်မယင်အဇာတသဟုတ်လားပါပါညကပင်ဃာနာတင်ခြင်းကိစ္စတွေပြီးတဲ့ခါကျတော့အရှင်ဘုရားတို့မြတ်စွာဘုရားရဲ့ဓာတ်တော်တွေဟာအတိုင်းလေးပြည်နေနေရာတွေမှာရောက်ပြီးကြလာနေပါတယ်။ဒါကြောင့်နောင်တော့ခါဘုရားမကြည်ကျိုးတရားမကြည်ကျိုးသံဃာမကြည်ကျိုးသာသနာမကြည်ကျိုးဓမ္မိဋ္ဌာရိတိတွေဘုရားဓာတ်တော်တွေဖြည့်ဆည်းမှာစိုးခြင်းကြောင့်ရှိလျာဓာတ်တော်တွေအကုန်လုံးစုပြီးတော့ဘုရားတည်းတော်ရံလူမျိုး၅ပါးတွေမဖြစ်မရှိနိုင်အောင်ဘုရားတည်းတော်စိတ်ဌာပနာတိုက်ကြီးတခုလုတ်ချပါလေခင်ဗျာယဟန္တာတွေတိုက်ပြီးတော့တကားတော့လုတ်ချကပါဆိုရင်ငါတို့တတ်နိုင်ကြအကူကြီးပေးရတာပေါ့ဟုတ်လားသင်ပါအဲ့ဒီတော့မှယဟန္တာတွေကတကားလုံးရှိတဲ့ပြန့်နိုင်တဲ့ဓာတ်တော်တွေအကူယူသေးတယ်တကယ်ဒီ
ရာဇဂိုလ်ကြီးအလဲကောင်းတော့မှာကျင်းပါကျင်းပြီးသူရေထွက်အောင်သူရေထွက်အောင်သူပြီးကြလားအင်္ဂရိတ်တိုက်ပြီးတန်ခရစ်တိုက်ပြီးနဲ့လုပ်ပြဲထဲမှာဒါဇက်ပြီးဟောင်းဇက်ပြီးရင်းကောင်းတကောင်းကမဝင်လာဘူးဘယ်ရလို့မှဓာတ်တော်တွေကိုလာပြီးကြလားမယူနိုင်အောင်တခါတည်းကျောက်တိုက်ကြီးပေါ်လीထဲမှာကျင်းပါလောက်တိုက်ကြီးတဲ့ဘက်ဖန်ရင်းပြီးကြလားအပေါ်ကပြည်ပြည်ကြီးလို့ပြလိုက်ဒီအောက်မှာဓာတ်တော်တဲ့ကြီးရှိတာဘယ်သူမှမသိသိပါဗျာနော်သိပါအဲ့ဒီလိုအဇတ်တကဖော့ပြီးကြလားထားရတာကသာသနာဖုံးကြီးတဲ့ရှင်မင်းများပေါ်လာတဲ့အခါဒီဓာတ်တော်တွေဖြန့်မြူနိုင်အောင်ဆိုပြီးတကြီးကြီးများရေးလို့ထားရတယ်နော်သိပါဗျာအဲ့ဒါတို့ရာဇကြီးရောက်တဲ့အခါကျတော့အဲ့ဒီဓာတ်တော်တဲ့ကြီးသူငါရဲ့တိုင်တိုင်အဲ့ဒီထဲသွားပြီးဩဘုရားဇာတတလုခါတဲ့ဓာတ်တော်တည်းကြီးပါလားဟုတ်ကဲ့မအဇာတတလုခါတဲ့ဓာတ်တော်တည်းကြီးလို့ဥမေလိုင်ရောက်နေတဲ့ဆင်းကြီးဝေးကြီးပြီးတော့ဓာတ်တော်ရဲ့စိတ်ကူးနဲ့ပြောမှမိကြလာရတဲ့အဲ့ဒီခါတော့အကြောဆက်ရတယ်ကဲ့မဗျာဟေးပြောချင်တာကတော့အဇာတတရဲ့စီညိုခန်းလေးတွေလူရင်းလေးတွေကြောက်ကြောက်ကြလို့ပါပါနော်ကျမရကြိုက်ဒီလိုဓာတ်ပေါ်ပြီးဘုလားပေါ်ပါပြီခင်ဗျဘုရားဒီလိုဓာတ်တွေကဲအဇာတသက်နဲ့တနည်းပြတော့သိမိလိုက်ခံမဲမို့လားဟုတ်ပါတယ်ခင်ဗျသိရလိမ့်မယ်ကျမသိရလိမ့်မယ်သိတဲ့အခါဘယ်လိုသိလို့သူ့သားအသက်ပြေးတာလဲကျမသူ့သားအသက်ပြေးတာကျမခင်ဗျကဲသူ့သားကသူ့ဝတ်သက်တယ်အဲ့ဒီလူကြီးရာဇကြီးမှာအဖေသတ်ပြီးသားကလမ်းတဲ့နောက်လမ်းတက်တဲ့ရှင်နောက်လမ်းတက်တဲ့ရှင်မင်းကိုနောက်သားရသားကျင်းပါအဲ့ဒီလူကြီးအဖေသတ်တဲ့ရှင်မင်းကြီးရာဇက်ရာဇကြီးမှာကျင်းပါဗျာအဖေသတ်တဲ့ရှင်မင်းပြီးတော့မှသူ့သူနာကအမကြီးကအဖေသတ်တဲ့အဖလိုက်ရှင်မင်းမျိုးတွေနန်းချပြီးကြလားသူကနာကရှင်မင်းကြီးတက်တယ်။ရှင်မဗျာ။နော်ရှင်မအဖေသာမျိုးတွေတွားတော်လို့ပယ်ပြလိုက်။မှန်ပါ။အဲ့ဒါပြောချင်တာတခြားမဟုတ်ပါဘူး။ရှင်ကြပြီပဲခွန်ရယ်ကာလဝိပဲနောက်ပုတ်တယ်။ကိုကအဖေသာရဲ့ကိုယ်လည်းလောက်ကသတ်မဲ့ဟာကရှင်မင်း။အရှင်ရမှာပဲဗျာ။နော်ရှင်မကိုရာဖေသတ်လို့ရှိရင်နောက်ကကိုသားလည်းကိုသားဖူရခင်နေသမ်းပါပါအဲ့ဒီသားကိုလည်းနောက်ကသားရသဖူရခင်နေသိမသာကြောင့်သတိသာပါကဇနေဒီသတိသာလူတော့ပါကကျိုးကိုဇနေဒီဖြစ်စေတဲ့ပြီးတဲ့ကျိုးကိုဖြစ်မယ်သိမပါဗျာကြောက်စရာကောင်းလားကြောက်စရာပါဗျာအမတန်ကြောက်စရာကောင်းတယ်ဒါကြောင့်သတိထားကြစရာဖြစ်ပြီးတော့အဇာတသက်ရဲ့ဒေဝဓာတ်တွေအကြောင်းအရာတွေပြလိုက်ရတယ်။နော်။မှန်ပါ။ပြရည်ဒီကျင်းမှာဆိုအကွအကွဒီတော်မျိုးညပါလား။ဒီမှာသတိသာပါကစရိတိသတိသာဒီတော့ပါကစရိတိသတိသာဖြစ်တယ်။ကောင်းလာလို့ရင်ကောင်းလာဖြစ်မယ်။မကောင်းလာလို့ရင်မကောင်းလာဖြစ်မယ်။ဆိုတာသိကြလို့လား။သိကြပါလေခင်ဗျာ။ဒါအဇာတသက်ဟာသူသားကပတ်လိုက်တယ်သူသေးရောသေးပါ့မေတော့ဘယ်ရောက်သွားတယ်လဲဆိုတော့အမှန်ကအဝီစီအထိရောက်ရမှာတင်ပါအဝီစီအထိမရောက်ဘူးတင်ပါခရီးကိုတည့်ရလုံးအသက်ပေးပြီးကြီးညိုလိုက်တယ်ဗရာတရားကရှင်လိုက်လို့လောဟဂုံမီကြီးရဲ့မှာရှိတယ်တင်ပါဗျာအဝီစီရောက်ဖို့ရကံတင်ပါမရောက်ဘူးရဲ့ခရီးကိုတည့်ရလုံးကြီးညိုလိုက်လို့အဲ့ဒီကံလက်ကျဲလောဟာဒုံးပြီတင်ပါဗျာထူတော့မထူရအောင်ရရဲ့ရှင်မှာတော့ဖိတ်ကြီးနဲ့ဗအသေးကြီးပါတင်ပါဘယ်ကရမှမကြောက်ဘူးရရဲ့ရှင်မှာဝီစီလည်းမသက်တော့ရောယူကလည်းမသက်တော့တာပါနာလည်းမသက်တော့ဘယ်အောင်သက်လာအောင်သက်လာမှာမဟုတ်ပါဘူးတင်ပါဒီလောဟာဒုံးပြီလည်းမသက်သာဝီစီလည်းမသက်သာဖိတ်ကြီးနဲ့မှမသက်သာအပင်လေးပါဆိုရင်ဖြင့်ဖိတ်ကြီးနဲ့မှမချမ်းသာအဲ့ဒါကြောင့်ပြောကြင်လာကတော့အကုန်လုံးခြုံပြီးပြောလိုက်မယ်ခင်ဘယ်တော့ပဲမိညာဖုန်ညာရဖို့ပါရမီသမာဓိတွေရှိနေစေကံဘူးဆရာအပေါင်းမားလိုက်လို့ရှိနေမိညာဖုန်ညာမရနိုင်မရနိုင်ပါဘူးဗျာနော်ညီမဆရာအပေါင်းမားလိုက်လို့ရှိမိညာဖုန်ညာမရနိုင်မိညာဖုန်ညာလို့ရှိရလို့ရှိရင်ဆရာကောင်းသမာကောင်းရှာပါ
ကြားမှာပါဗျာမိကောင်းဆေးကောင်းရှားပါပြိယတရားကိုကျင့်ပါလူတတရားကိုရှားပါမိကောင်းကိုခင်ပါဆရာဖြူစင်းပြိလာသုတသူဆောင်မိကောင်းကိုခင်ဆိုရင်နာရွယ်ပြုဖွယ်ကျင့်ဖို့မချွတ်စေဗျာတရားကိုခင်အစီအာကြရရသမျှနဲ့ဗျာဒါတင်တင်ရသည်များလည်းကြားတာတင်းတင်းတင်းရဲ့စတိဝိပဿနာအစ္စရိယာဒီခိုးရခွေလို့စဉ်းစစ်တည်တို့မှာအဲ့ဒါလည်းအာဟုဇရာရှိတယ်မာကိုလည်းအာဟုဇရာပဲသမီးကိုလည်းအာဟုဇရာပဲလင်းရမရဘူးမရရလေကိုတယောက်တယောက်အာဟုဇရာမလို့မလို့ဘူးခင်ဗျာဒီဆယ်ပါးထဲမှာရသော်ဘုရားရှင်ရထားတဲ့ဆယ်ပါးထဲမှာလေရလည်းအာဟုဇရာမလားလားအာဟုဇရာသားကအာဟုဇရာသမီးကအာဟုဇရာပါကလားမပါပါဘူးဗျာဦးကျော်ဟေးပါကလားမပါပါဘူးပါဘူးအာဟုဇရာကကိုကြည့်တရားတွေကအာဟုဇရာဖြစ်တဲ့သနာတာဖိတ်ခူရတ္ထမာနာခါလို့ဒါကြောင့်ဒီမှာပြီးကုသိုလ်မှတပါအာဟုဇရာမရှိဒီလိုဘူးလားဟုတ်ပါရဲ့ဗျာအဲ့ဒါကြောင့်ဆိုလိုက်ကြသမာမနေကြတော့ခံအောင်မနာရအောင်မသိရအောင်မြို့ပြအောင်ဆိုတဲ့အနေနဲ့
ဘဝကိုမတောက်လာပါပဲနဲ့စောက်နေသီလဘဝကိုမတောက်လာပါပဲနဲ့ပြုတဲ့ဒါနဘဝကိုမตายပါပဲနဲ့ပြုတဲ့ကုသိုလ်နော်ဘဝကိုမตายရနဲ့ရှင်ပါตายပြီလို့လို့ရှိရဲ့ဖြင့်သောတာရိပရိဒေဝရိဒုက္ခရိဒေါမနတာရိဥပါယတာရိပြရောက်ပါစေလာခဲ့ပါလို့ခေါ်တာလေအတူကြီးပဲတူတူပါဗျာအေးမနေပြရလေခဏရေအဇာတတ်နဲ့ဒေဝတ္တရဲ့ပင်ငန်းစာပြလိုက်တာလူရည်တွေပြုတ်ပေါ်ပြီတော့ပေါ်ပါပြီခင်ဗျာလူကြီးတွေလည်းသင်္ကန်းစာရပြီရပါပြီပြီးတော့ပြီဘုလားကျမအဲဒါကြောင့်ပြင်ကျင်းတန်ပြညပါတော့လို့ဇေလနာဘဝတိပညာဇလေနေဝဝိသုဇတိသစ္စေနာဘဝတိပပဝိသိတိနေဝဝိသုဇတိယံပပံကြည်ရှုနေညွန်စေမြေကြီးမှန်လျာတိဇလေနာရေကြောင့်ဘဝတိစင်စစ်မသေးဖြစ်ပေါ်လာကြရပါပြီသံပင်ကထိုးရေရောက်ဖြစ်ပေါ်လာတဲ့ရှင်ကြီးကိုဇလေးသေးဝါရင်နဲ့ဆေးကျသုတ်သိမ်းမှာပါလဲဝိသုဇတိဆေးကျသန်ရှင်းလို့ရပေရဲ့ယံပပန်းကြီးမကောင်းနဲ့အကူတို့တရားမှန်မြတ်ရသည်စိတ်သေးနာစိတ်ကြောက်ဘဝတိရှင်းရှင်းမသေးဖြစ်ပေါ်လာကြရပါပြီသံပပန်းထိုးစိတ်ကြောက်ဖြစ်ပေါ်လာတဲ့မကောင်းတဲ့အယုတ်တရားမှန်မြတ်ရကိုစိတ်သေးသေးဝါစိတ်နဲ့ဆေးကျသုတ်သိမ်းမှာပါလဲဝိသုဇတိစေကျေသင်ရှင်းကြပါရသတည်ဘုရားဘုရားသိကြပြုပြင်ရေးနေတော့မှန်ပါဗျာပြင်ရေးတန်းပြင်ရပါတော့အချိန်မနှောင်းခင်များများပြင်မနော်မင်္ဂလာအချိန်မနှောင်းရင်များများပြင်လိုက်မှတလလနဲ့တွေ့ကြုံမယ်လို့ခဏပြင်ပြန်လက်ဆောင်အနေနဲ့အကျိုးအကျအကျတဲ့နှစ်ဆန်းတရနေဒီငါးညတိုင်းတိုင်းခွေးရီရိုးရင်းသိညာပြေကတော်တော်ဆုံးပြီဆုံးပါဘူးခုကြော်ရင်ဟာခွေးရီရိုးရင်းလူကြတန်းကြတဲ့ဝတ္ထုပစ္စည်းတွေရေစက်ချပေးရင်မကောင်းဘူးလားအကောင်းဆုံးပါဗျာအေးဒါကြောင့်လူကြတန်းကြတဲ့ကုသိုလ်တွေတရားနာကြတဲ့ကုသိုလ်တွေသီလဆောက်တည်ကြတဲ့ကုသိုလ်တွေဟုတ်လားဟုတ်ပါဘူးအဲ့ဒါတွေမှတ်တမ်းပြုံးတဲ့အနေနဲ့ရေစက်ချမယ်လိုက်ပြီးထူကြကုသိုလ်ထူကြ